Halloumi, mingala ba. Ini ကျက်ဒီကျက်ခိုင်မာပြတ်သားပါစေဆိုတဲ့ကောင်းစဉ်လေးပေါ်မှာအခြေခံပြီးချစ်တော်သမားမိတ်ဆွေများကိုခွန်အားပေးဝေမျှခြင်းပါလေ။ရက်ဒီကျက်ခိုင်မာပြတ်သားပါစေဆိုတဲ့ကောင်းစဉ်လေးပေါ်မှာအခြေခံပြီးခွန်အားပေးဝေမျှခြင်းပါလေ။ခြေဥစွာနှုတ်ကပတ်တော်ဘုရားရှင်ရဲ့လက်ဝဲဆက်ကအနံကြပါစို့။လူမျိုးတကာတို့၏ကိုယ်ွယ်ခွန်လိုရာဖြစ်တော်မူသောချစ်ခြင်းမေတ္တာတော်ရှင်ဖာမြတ်စွာဘုရားသခင် နှုတ်ကပတ်တော်အားကိုယ်ရှင်ဖျားကြီးလက်ဝဲသူဆက်ကအနံမာကြီးတန်ရှင်းသောဉာဏ်တော်ဖျားကြွားစင်းလျက်လမ်းပြပို့ဆောင်တော်မူပါဂျာနာသူတယောက်စီတိုင်းအတွက်တီတီတီဆောက်စရာဖြစ်စေတော်မူပါမိကြောင့်ကယ်တင်ပါရှင်သခင်ယေရှုဖျားကြီးမြတ်သောနာမကိုအမိကုလျက်အလွန်ယိုကျိုးစွာဖြင့်ရှုတောင်းဆက်ကအတနာခံအပ်ပါသည်ဖာမြတ်စွာဘုရားအာမင်ကျွန်တော်တို့တမန်ကျမ်းစာကိုလေ့လာကြည့်တဲ့အခါမှာခရစ်ဝင်ကျမ်း
mu tu cha ro kewin jam pi ba. Mazde ma gu lu ga kewin jam ya ga ro. Paya ki ye nengen ro a jang wu po bia da tu ya bi yo. Shin yo ha kewin jam ga ro. Takin ye shu paya ga. Mimi gu gu mimi mimi ha pa du pi de su le a jang ni wu po bia ta le jam pi de su da gu di no lu. Na le di shi ya ba. อาชีพยานีบิโอคลินิกโอเซชิสังอากูสังอาวินเจมาตะเคียนเยชูพยาเนี่ยอจวนตวินชีบิโอวิญญีเยียมาไสอาจีโดตะมันโดရှင်ยอห์หันก็เยดามัตตะติงเกเดจ้างส่องไปဖြစ်ပါတယ်အဲ့ဒီအဲထဲမှာတခင်ယေရှုဖျားဒီလူစားဒီကိုခံယူရဲ့ဆိုတဲ့အကြောင်းအရာကိုလည်းကျွန်တော်တို့ဖော်ပြထားတာတွေ့ရပါတယ်ဒါပေမဲ့ဒီအတွေးခေါ်ရနှုတ်ကပတ်တော်ဒီတခင်ယေရှုဖျားဖြစ်တယ်ဆိုတာကိုကျွန်တော်တို့ နားလေလက်ခံထားဖို့ဖြစ်ပါတယ်ရှင်ရောခရစ်ဝင်ကျမ်းအခန်းကြီး၁အငယ်၁၄ကိုကြည့်တဲ့အခါမှာနှုတ်ကပတ်တော်ဒီလူစားတိအဖြစ်ကိုခံယူ၍ကျေးဇူးတော်နဲ့၎င်းတစ္ဆာတော်နဲ့၎င်းပြည့်စုံတဲ့ငါတို့တွင်တည်နေတော်မူသည့်ဖြစ်၍ခမည်းတော်၌တပါးတည်သောသားတော်ဤဘုန်းကျေးသူတူဤဘုန်းတော်ကိုငါတို့သည်မြင်ရကြပြီဒါပေမဲ့အတွေးခေါ်ရဲ့၄နှစ်တဲ့ပေါ်ပြခြင်းဖြစ်ပါတယ်ဆက်ပြီးတော့ အငယ်၁၆ခုကြည့်တဲ့အခါမှာတော့ကျွန်တော်တို့ဟာပညတ်တရားလက်ကနေပြီးတော့သခင်ယေရှုဘုရားအဖြစ်ကျေးဇူးတရားနဲ့တစ္ဆာတရားရဲ့လက်ထဲကိုရောက်ရှိသွားတယ်ဆိုတာကိုလည်းတမန်တော်ရှင်ယောဟန်ကကျွန်တော်ရေးသားဖော်ပြထားတာကိုတွေ့ရပါတယ်။အကြောင်းမူကားပညတ်တရားတော်ကိုမောရှိလက်ထက်ပြီးတော့ဤယေရှုခရစ်အဖြစ်ဖြစ်တယ်။ဒါကျွန်တော်တို့အင်မတန်ကျွန်တော်တို့အရေးကြီးပါတယ်။ ဘောရှိလက်ထက်မှာပေးခဲ့တဲ့ပညတ်တရားလက်ထဲကနေပြီးတော့ဘုရားသခင်ဒီသခင်ယေရှုဘုရားအဖြစ်ကျွန်တော်တို့ကိုကျေးဇူးတော်တရားနဲ့တစ္ဆာတရားရဲ့လက်ထဲကိုကြောင်းပြီးထည့်ပေးခဲ့တယ်ဆိုတာကိုကျွန်တော်တို့တကယ်ကိုပဲနှစ်ဆိုင်စွာနဲ့မှတ်သားနာယူရမှာဖြစ်ပါတယ်။တော့သခင်ယေရှုဘုရားရဲ့လူစားတိကိုခံယူပြီးသူ့ရဲ့ခိုင်မာပြတ်သားတဲ့ယက်တီချက်ကတော့ပြီးလက်မင်းနဲ့သူနဲ့တွေ့တဲ့အခါမ
ွာနဲ့ကျွန်တော်တို့သခင်ယေရှုဘုရားရဲ့ယက်တည်ချက်ကိုတွေ့ရမှာဖြစ်ပါတယ်။ရှင်ယောဟန်ခရစ်ယာန်အခန်းကြီး18အငယ်29ကိုကြည့်တဲ့အခါမှာထို့ကြောင့်ပိလက်မင်းသည်သူတို့ရှိရာသို့ထွက်၍ဤသူ၌အဘယ်အဖြစ်ကိုတင်ကြသည်ဟုမေးတော်ဤသူသည်လူဆိုးမဟုတ်လျှင်ကျွန်ုပ်တို့သည်ကိုတော်၌အပ်ပါဟုလျှောက်ကြ၏။ဘာသာရေးကောင်းဆောင်သည်နဲ့သခင်ယေရှုဘုရားအပေါ်မှာမနာလိုဝင်တိုတဲ့လူတွေယူဒဘာသာရေးခေါင်းဆောင်များဟာပိလက်မင်းရဲ့လက်ထဲကိုသခင်ယေရှုဘုရားကိုအပ်ခဲ့တဲ့အဖြစ်ပြပဲဖြစ်ပါတယ်။ပိလက်မင်းကလည်းသူ့ကိုယူ၍တင်တို့ဤဓမ္မသက်အတိုင်းရှင်ကြဟုဆို၏။ယူဒလူတို့ကလည်းအကျွန်ုပ်တို့သည်အဘယ်သူကိုမျှမတတ်ပိုင်ပါဟုလျှောက်ကြ၏။ထိုသို့လျှောက်သောယေရှုသည်အဘယ်သို့မိမိတရားမိအရေးကိုပြ၍မိန့်တော်မူသောစကားတော်ပြည့်စုံမိအကြောင်းဖြစ်သည်။သခင်ယေရှုဘုရားကိုမနာလိုဝင်တိုဖြစ်တဲ့ယူဒဘာသာကြီးကောင်းဆောင်တဲ့ယူဒလူမျိုးတွေဟာပိလက်မင်းထံကိုသခင်ယေရှုဘုရားကိုခေါ်ပြီးတော့အပြစ်ရှိပါတယ်ဆိုပြီးတော့ကြံစီပြီးတော့ရုပ်မာပြီးတော့ပေးပို့ခဲ့တဲ့ဖြစ်ကိုကျွန်တော်တို့အားလုံးသိရှိခဲ့ပြီးဖြစ်ပါတယ်ဆက်ပြီးကြည့်တဲ့အခါမှာတော့ပိလက်မင်းဒီအိမ်တော်ဥဒဲသူတဖန်ဝင်၍ယေရှုကိုခေါ်ပြီးလေသင်ဒီယူဒရှင်ဘုရင်မှန်တယ်လို့မေး၏သခင်ယေရှုဘုရားကိုပိလက်မင်းကသင်ဟာယူဒရှိဘုရင်မှန်သလားလို့မေးခဲ့တဲ့
မေကုံမဖြစ်ပါတယ်အဲ့ဒီခါမှာတော့သခင်ယေရှုဘုရားကဘလို့ပြန်ဖြေခဲ့တယ်ဆိုလို့ရှိရင်ယေရှုကလည်းမင်းကြီးဒီကိုလိုလျောက်ဤသို့မေးတယ်လို့သို့မဟုတ်သူတစ်ပါးတို့ဒီငါ၏အကြောင်းကိုရှောက်ပြီးတော့မေးတော်မူဤပြည်လက်မင်းကငါဒီယုဒလူဖြစ်တယ်လို့တင်ဤလူမျိုးနဲ့တကွာယေဘုရောဟိတ်အကြီးတို့သည်တင့်ကိုငါငါ၌အပ်ကြပြီတင်ဒီအဘယ်သို့ပြုမိသနည်းဟုမေးလျင်ယေရှုကငါ၏နိုင်ငံသည်ဤလောကနှင့်ဆက်ဆိုင်ငါ၏နိုင်ငံသည်ဤလောကနှင့်ဆက်ဆိုင်၏ငါသည်မြူဒလူတို့လက်သို့မရောက်စီခြင်းကငါ၏လူတို့သည်တက်နိုင်ကြလေ၏ယခုမူကငါနိုင်ငံသည်ဤဒေသအရနှင့်မဆက်ဆိုင်ဟုမိန့်တော်မူ၏သခင်ယေရှုဘုရားကိုယူဒရှင်ဘီဖြစ်လားဟုတ်သလားလို့မေးတဲ့ခါမှာသခင်ယေရှုဘုရားကဣလမင်းကိုပြန်ပြီးတော့မေးခွန်းနေထုတ်ခဲ့ပါသူထုတ်ခဲ့တဲ့မေးခွန်းကတော့ခုနကျွန်တော်တို့ခြေတော်ဓမ္မမိတ်ဆွေများကြားသိခဲ့တဲ့အတိုင်းပဲကိုလျောက်မေးတာလားသူတပားတော့ကသူ့အကြောင်းကိုပြောလို့မေးတာလားဆိုပြီးတော့အဲပိလက်မင်းကိုသခင်ယေရှုဘုရားကပြန်ပြီးတော့မေးခွန်းထုတ်ခဲ့ပါဒါပေမဲ့သခင်ယေရှုဘုရားရဲ့ပြတ်သားတဲ့ညက်ကြည့်ချက်ကတော့ဤလောကနိုင်ငံဒီငါနဲ့မဆက်ဆိုင်ဘူးသူနဲ့ဆက်ဆိုင်တဲ့နိုင်ငံဒီကောင်းကင်နိုင်ငံဖြစ်တယ်ဆိုတာကိုသခင်ယေရှုဘုရားကပြတ်သားစွာနဲ့ကျွန်တော်တို့ပေါ်ပြခဲ့ခြင်းပဲဖြစ်ပါချက်ပြီးကြည့်တဲ့ခါမှာတော့ပိလက်မင်းကလည်းတိုးဖြစ်နေပြီတင်းဒီရှင်ဘရင်မှန်တော်ဟုမေးလျင်ယေရှုကမင်းကြီးမေးသည့်တန်ငါသည်ရှင်ဘရင်ပါ၏တမန်တော်ဘက်၌တက်တည်ခြင်းခံခြင်းကငါသည်မွေးဖွားခြင်းကိုခံ၍ဤလောကကြီးကိုကြွလာပြီတမန်တော်နှင့်ဆက်ဆိုင်ကြများသောသူသည်ငါစကားကိုနားထောင်ကြလိမ့်မည်ဟုမိန့်တော်မူ၏ပိလက်မင်းမေးတဲ့အချိန်သူဟာရှင်ဘရင်ဖြစ်တယ်ဆိုတာကိုသခင်ယေရှုဘုရားတက်သားစွာနဲ့တုံ့ပြန်ခဲ့ပါတယ်သို့တော်လည်းပဲသမားတရားနဲ့ဆက်ဆိုင်တဲ့လူတွေသာလင်သူ့ရဲ့နိုင်ငံသူနိုင်ငံသားတွေဖြစ်တယ်ဆိုတာကိုလည်းသူဟာဥပဒေမြင်နဲ့ထုတ်ဖော်ပြောကြားခဲ့ခြင်းပဲဖြစ်ပါတယ်။အဲ့ဒီခါမှာတော့ပိလက်မင်းကဘာကိုဆက်ပြီးတော့မေးခွန်းထုတ်တယ်လဲဆိုလို့ရှိရင်ပိလက်မင်းကလည်းသမားတရားကအဘယ်သို့ညီဟုမေးပြီးမှတပံယူဒလူတို့ရှိရာသို့ထွက်၍ဤသူ၌အဘယ်အဖြစ်ကိုများမမတွေ့လောကရှင်ဘီရင်ဖြစ်တော်လည်းပဲသမားတရားကိုနားလည်နိုင်ခြင်းရှိတယ်ပိလက်မင်းကသခင်ယေရှုဘုရားမှာဘယ်အပြစ်မှမရှိဘူးဆိုတာကိုတွေ့တာကိုတွေ့တဲ့အတိုင်းပဲယူဒလူတွေကိုထုတ်ဖို့ပြောကြားခဲ့တယ်ဆိုတာကျွန်တော်တို့နားလည်သိရှိရပါတယ်။အဲ့ဒီခါမှာတော့လူပေါင်းတို့ကဤသူကိုမလွတ်စီမှာဘာရဘကိုတွတ်စီခြင်းမာသည်ဟုအော်ဟေး၍ရှောက်ထူကြ၏။ထိုဘာရဘကဓမ္မဖြစ်တယ်။ဘာမှအပြစ်မရှိတဲ့သခင်ယေရှုဘုရားကိုလွတ်ဖို့ရန်ကျုပ်မှာပတ်သက်တဲ့ယူဒဘာသာရေးခေါင်းဆောင်တဲ့ယူဒလူမျိုးတွေကသခင်ယေရှုဘုရားကိုလွတ်ဖို့ရန်ဆန္ဒမရှိဘူးလို့နှုတ်နဲ့အော်ဟစ်ကြွေးကြော်ပြီးတော့ဒူဆိုးတခိုးဓမြဘာရဘကိုလွတ်ပါဆိုပြီးအော်ဟစ်ခဲ့တဲ့ဆိုတာကျွန်တော်တို့နားလေသိရှိရတယ်အင်မတန်ကြေကွဲဝော်ရာဖြစ်ရပဲဖြစ်ပါတယ်သို့တော်လည်းပဲသခင်ယေရှုဘုရားကတော့ယက်တီကျခိုင်မာပြတ်သားစွာသူဟာယူဒရှင်ပြင်ဖြစ်တယ်သို့တော်လည်းပဲတမာတရားကိုနားလေသောသူများကလည်းသူ့ရဲ့နိုင်ငံသူနိုင်ငံသားတွေဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့ယူပိလက်မင်းနဲ့ယူဒလူမျိုးတွေကိုပြောကြားခဲ့တယ်ဆိုတာကျွန်တော်တို့နားလေသိရှိရပါချက်ပြီးကြည့်တဲ့ခါမှာတော့ပိလက်မင်းကလည်းငါနဲ့စကားမပြောသလိုငါဒီတင့်ကိုလက်ဝါးကတိုင်မှာရိုက်ထားပိုင်ဒီကို၎င်းလှုပ်ပိုင်ဒီကို၎င်းတင်မသိတော့ဟုဆိုတော့အထက်အရာမှာအခွင့်မရလေမင်းကြီးဒီငါ့ကိုအဘယ်မှုကိုများမပြုပိုင်ထို့ကြောင့်ငါ့ကိုမင်းကြီးလက်သူအပ်နိုင်သောသူဒီကတာ၍ကြီးသောအပြစ်ရှိသည်ဟုမိန့်တော်မူလေအခင်ယေရှုဘုရားနဲ့ပြိလိုက်မင်းနဲ့နည်းနည်းချင်းဆိုင်တွေ့ကြုံတဲ့အခါမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ပဲဖြစ်ပါတယ်အခင်ယေရှုဘုရားနှုတ်ကိုဖွင့်ပြီးစကားကိုပြောတဲ့အခါမှာတော့သူဟာသင်မေးတဲ့အတိုင်းဟာဟာရှင်ပြန်ဖြစ်တယ်သို့တော်လည်းပဲတမာတရားနဲ့ဆက်ဆိုင်သောသူများသာလေသူ့ရဲ့နိုင်ငံသူနိုင်ငံသားများဖြစ်တယ်ဆိုတာကိုလည်းခိုင်မာပြတ်သားစွာနဲ့သခင်ယေရှုဘုရားပြောကြခဲ့ပါတယ်။နှုတ်တော်ကိုပိတ်ပြီးတော့စကားမပြောဘဲငြိမ်နေတဲ့ခါမှာတော့ပိလက်မင်းကလောကရှင်ဘီဖြစ်တဲ့အတိုင်းပဲမင်းငါ့ကိုစကားမပြောဘူးလား။ငါဟာမင်းကိုလှုပ်ပေးပိုင်ခွင့်ရှိတဲ့ရှင်ဘီဖြစ်တဲ့ကဲမင်းကိုလက်ဝါးကတိုင်မှာတည်ပြီးတက်ပြလဲလို့လဲလုတ်ပိုင်မှုရှိတဲ့ရှင်ပြန်ဖြစ်တယ်လို့သခင်ယေရှုဘုရားကို
ပြည်လက်မင်းကပေါ်ပြတဲ့ခါမှာတော့ပြည်လက်မင်းကနှုတ်တော်ကိုဖွင့်ပြီးဘာကိုပြောတယ်လဲဆိုလို့ရှိရင်အထက်အရက်ကအခွင့်မရှိရှင်မင်းကြီးဘယ်မှုကမှမပြုတ်နိုင်ဘူး။အရာခတ်သိန်းကိုဖန်ဆင်းပိုင်တာတော့ဘယ်ရတဲ့အခွင့်မရှိအဘယ်နိုင်ငံရဲ့ရှင်မင်းဖြစ်ဖြစ်ဒီအမှုကမှပြုတ်မရှိဘူးဆိုတာကိုသခင်ယေရှုဘုရားကရဲဝင်တည်ကြည်စွာနဲ့ပြည်လက်မင်းကိုမျက်နှာချင်းဆိုင် ထုတ်ပေါ်ပြောကြားခဲ့တဲ့စကားပဲဖြစ်ပါတယ်။သို့တော်လည်းပဲဒီနေရာမှာယုဒစကာလေးကသူ့ကိုအနှံငယ်တဲ့သူဖြစ်တယ်ဆိုတာကိုအာလုံးသိရှိပြီးတဲ့အတိုင်းပဲသူ့ကိုအနှံငယ်တဲ့သူသားလင်တာပြီးတော့ကြီးတဲ့အဖြစ်ရှိတယ်ဆိုတာကိုလည်းသခင်ယေရှုဘုရားကဖော်ပြခဲ့တာကျွန်တော်နားလည်သိရှိရပါတယ်။ဒါကြောင့်လူစားတိကိုခံယူသောနှုတ်ကပတ်တော်တိကိုတော့ကျွန်တော်တို့အားလုံးရဲ့ကယ်တင်ရှင်သခင်ယေရှုဘ
chain lang, yoku yakre, the niapi, pinya de yaye, let her yan leave your jesu de yan, tessa de yaye, let her go, four big it all. Four by when she go, the king ye should be yanny. Dogama, lose a digu, can you get up? Ni di chin in yagu, inside don't lose a yagam. The gaggle where Camilo go, but who be at that dama, yet di shin dam yo. Get by it. ยัดดีเจเนี่ยอย่าอารมณ์อยู่ยินสั่นจ่อรั้วภิแท้ตั้งเกยเลยสิครับเนาะรู้ไอ้หน้าเลยติชิอ่ะบาดิทะคินเยชูนอกกูไล่ดอจนเราตะมาเตี่ยวสีโดดีแต่เวมิมิอิญทะคินชอกแค่ในล้างกูตะติยาภิทะคินเยญีญีมาดิปี่ดาสว่าเนี่ยเราอารมณ์หาตีจีเป็ดตาสว่าเนี่ยนึกกระบะโดดแต่เราอย่าดีอัตเสียมาဖြစ်ပါတယ်ခမီးတော်ရဲ့အလိုတော်ကိုဆောင်ရွက်တော့သခင်ယေရှု ယုံကြည်တဲ့ဝင်ကိုးစားတဲ့ကျွန်တော်တို့မှာတယောက်စီတို့ဒီသခင်ခရစ်တော်ရဲ့အလိုကိုဆောင်ပြီးတော့ခရစ်တော်ရဲ့မျက်တော်တစားပလာများဖြစ်ရှင်သဖြင့်ယက်ဒီအသက်ရှင်ဖို့ပဲဖြစ်ပါတယ်လောကစုံစမ်းခြင်းနေရင်ဆိုင်ကြုံတွေ့ရတော့လို့ယုံရင်ဆိုင်ကြုံတွေ့ရတော့လည်းပဲယင်းမြန်တဲ့ယုံကြည်ခြင်းနဲ့ပြတ်သားစွာဒီလိုယက်ဒီရှင်သန်မှာဖြစ်ပါတယ်လူလောကဆိုတာအဘယ်မြည်သောတိုင်းနိုင်ငံမှ
ဒီကြီးစွာရှောင်းလန်းကျမ်းစာဆိုးလို့ဤနေနဲ့အချိန်ခါမှာဤနှုတ်ကပတ်တော်အဖြစ်ခြေတော်ဓမ္မမိတ်ဆွေများကိုခွန်အားပေးဝေမျှလို့အရင်ဒါနာဒီတယောက်စီတိုင်းပေါ်နိုင်လေတရားကောင်းကြီးမလားတဲ့ရောက်ခံစားနိုင်ကြပါစေအာမင်